โอเคอารมณ์แม่งมิงลาบ่าสตาร์ก็อันนี้เปลี่ยนเลยจุโซไล่บ่าเลยจนดีนี้มาတော့အခုဒီမှာတခါတယ်ကျွန်တော်ပရောဂျက်တစ်ခုကိုမစ်လုပ်ပြမှာပေါ့เนาะโอเคအဲ့တော့ဒါသချင်းတော့ဘောကိုကျွန်တော်စပြီးတော့ဒါဘယ်လိုမစ်စင်လုပ်လဲပေါ့เนาะအဓိကကတော့အဲဖော်ကေပေါ့เนาะဖော်ကေမစ်စင်ပေါ့เนาะโอเคအဲ့တော့ကျွန်တော်ဒီမှာအခုเนาะလုံးဝ ပါမဟုတ်ကျွန်တော်မလုပ်ထားသေးဘူးဒါစတူဒီယို1ကိုကျွန်တော်စပြီးတော့ဖွင့်ထားရုံမှရှိသေးတယ်ပေါ့เนาะโอเคအဲ့တော့ကျွန်တော်ဒီကနေစပြီးတော့ဒါကျွန်တော်အကုန်လုံးကိုဒါဟိုကျွန်တော်ဘယ်လိုလုပ်လဲဆိုတာကိုဒါလုပ်ပြသွားပေးမယ်ပေါ့เนาะโอเคအဲ့တော့ကျွန်တော်အဲ့ဆိုလို့ရှိရင်အခုစလိုက်မယ်เนาะစလိုက်မယ်ဆိုတော့ကျွန်တော်ဒီမှာဒါစတူဒီယို1ဖွင့်လိုက်လို့ရှိရင်ဒီလိုမျိုးဒါသူ့ရဲ
may be like me. The china mega, a yapubu ne kaumali, so you know, a yapubu be miss, no? Okay, tamburi barriado, you know, the project here, ma, chame, no? Okay, as Lucy, you know, the ma, okay, nail, no? How we does Lucy, you know, the project who da, shall I, you know, the browser will pay lame. How we, you know, a jinzo, no? You know, at the chin tetari, one of four gave fine, you sweat him. Daro, you know, god, the genodima recording to inhale the chim hole, one of you know, the brutio gani, you are two, other two, a my recording to inhale, a my recording to inhale, so I got to the mighty by Neticha to inhale, I wanna, the teacher. Oh, two in hare, 4K fine, which no, boot hare, a pillow, tilong, I don't know, TV tare, no, but dear who did the chimma, Miss Lome, tilong, go, tilong, da, that video no, okay, I the chin day daddy go, general, for that who sought hare, no, Dima, general, for that who sought hare, no, Dima, a yapu boom, a four stamps over, no. Okay, Dima, they are upon a sign B, so that B, no B, and D, or a cool line, a 4K line, no? Okay, hobby, as a solution, general, Tari go no, slash you lime, no? Slash you will all, general, Dima, sweat hay lime, no? Okay, sweat hay wise solution, general, Tashido, Yao Tame, Pua, you don't know a man, Mammy, Nature, Tambo Chayam, no? Tambo Chayam, go the chain, go, Miss Dome at the chain, Tambo, General Tiam, no? At all. ตีลงจรดีทะเชียนตําโบกติติงาเตีย Okay, so much no point. I can pay like me. So, tea lonely, or to no blue tea tales, so I'll let you know if you do the cool look with all that shimpy of your team be tie or no. That's not tea tie people, no. So, tea tie be ne, da, tea who the chain to in a bruga to a matu, da, record look tarap or no. Okay. I did all, General Ruta, who that project, General, two year data is sweat table, and a sweat table was a Lucy, General, a Jinzo Palo Amne Solushi Lucy, General, the Osao, teacher C. Yame, line you, not line you, teacher C. May, Name P. Major, Timajilaji, Namedia to the anti day truck when it truck duty pin, no? That to put her alum, you were so jarro, okay, General, I out on a Namedi, C. May, or no? And Name C. May, so I general, Mace or Mace, Uniso Jinni, da, face or favor, no, the Harry. Logame, no? Okay, general, a jinzo, da, oh. General, a jinzo, da, the line is so loon and not hochi lame, no? Hello, me are in yard, we ye. Chin lady bolo ye like chinne. Da, general, da, ozabe, juni. Da, pa, juni less, or all. Juni logi lame, no? Juni same one, no?
Okay, also die apo line ga da main phit ma tin ne. Ai lo mi ya de nya dwi ye. Chin le de bo law ye lai chin ne. Di kaung ga main. Jano chorus to verse to so yin na jano ro ho verse main no verse you ni ro a lo myo lou paw no. Di tchin ma ga jano ho twa di ho verse 3 byte ပေါ်တော့ first 3 မှာရဲ့ solo ရဲ့ဒါပဲပါတယ်ပေါ့เนาะ chorus မပါဘူးအဲ့တော့တချင်းပုံစံတစ်မျိုးလေးပေါ့เนาะပြီးတော့ဒီကောင်ကကျွန်တော်ထင်တယ် fade ဖြစ်မှာထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီမှာသူအပိတ်လေးတွေလိုက်ပိတ်ထားကျွန်တော်နားတော့ကြည့်အောင်เนาะအတလိုင်းချင်းစီနားထောင်ကြည့်ပြီးတော့တကယ်လို့မှာ pro ဒီ data ပို့တဲ့လူကဗျာနာမည်ပေးထားပြီးသားဆိုရင်တော့အဆင်ပြေတာပေါ့เนาะဒါကျွန်တော်နာမည်မပေးထားတော့တလိုင်းချင်းစီနားထောင်ပြီးတော့ဘာ line နေလဲဆိုတာကျွန်တော်ဒါစဉ်းစားရတာပေါ့เนาะညာတွေရဲ့ okay ဒါဆိုလို့ရှိရင်ဒါ fade သိကြရတယ်ဘာလို့ဆိုကျွန်တော်တော့အပိတ်လေးတွေပဲလိုက်ဆိုထားတယ်လေဒီမှာဒီလိုက်ခြင်းနဲ့ Okay ပြောလို့ရှိလို့ရှိရင်အဲဒါကရွေးသမင်းမျက်လုံးဒါသူနောက်ဆုံးမှာပြန်ထည့်ထားတဲ့ line ဆိုတော့ကျွန်တော်တို့ကဒါကိုအန်တင်းလို့ရေးလိုက်မယ်ဒါနောက်ဆုံးမှာပြန်ထည့်ထားတဲ့အပိုက်ပေါ့နော်ပြောလို့ရှိရင်ဒါကျွန်တော်ထင်တယ်ဒီ ending ကိုတော့အောက်ဆုံးမှာထားလိုက်ဇီကောင်တွေကကျွန်တော်တို့အခုစားရ harmony တွေနော် harmony line တွေကျွန်တော်ဖွင့်ကြည့်လိုက်အောင်ဖေးသမင်းမျက်လုံး why why လေး okay ဒါ harmony တွေတည်ကြရဲ့နော်ဒါတော့ကျွန်တော်ကလုံနေကြဆိုတော့ကြတော့ဗောနော်ဟိုကြည့်လိုက်တာနဲ့တည်တာဗောနော်ဒါဟိုအခုမှလုံမယ်ဒါညီကိုတွေတက်ကတော့ဒါဟိုကိုဘာသာကိုဒါနားထောင်ပြီးတော့ဗာလဲဆိုတာဒါဟိုးစားဖြစ်ပေါ့เนาะโอเค face ဆိုတော့ harmony ဆိုကျွန်တော် harmony 1 2လို့ပဲရေးလိုက်တော့မှာ ha 1လို့ ha 2လို့ပေါ့เนาะဘာလို့လဲဆိုတော့ harmony မှာကျွန်တော်တို့ကနာမည်ပေးရတာက ha 1 ha 2တွေပို့လွယ်တယ် ha 1 ha 2ကျွန်တော်တို့ ha 3ဟာ3ဟာ4ဟာ5နော်အဲကျွန်တော်တို့ကအရင်ဆုံးအဲ့နာမည်ဒီပေးရတယ်ဗျာဒီလားဒီ untitled 1 2 3သူ original ပါရိတာဆိုလို့ရှိဘာဘာလိုက်မှမသိလို့ရှိကျွန်တော် miss လုပ်တဲ့အခါကျလို့ရှိမျက်စိရှုပ်သွားတယ်နော်အေးဒါဆိုရှိဒါကတော့ကျွန်တော်ဒီမှာဒါသူပို့လိုက်တဲ့ vocal 6 line ပေါ့နော် vocal 6 line ကိုဒါကျွန်တော်ဒီအပေါ်က b ပေါ့เนาะဒီအခုဒီဥစ္စာမှာတော့ကျွန်တော် b missing เนาะမပါဘူးပေါ့เนาะဒါ b ကအခုဒီအပေါ်ကထည့်ထား b ကကျွန်တော် miss ကင်ထားပြီးသားပေါ့เนาะ okay အမှန်ဆိုရင်တော့ b ဒီနဲ့တလိုင်းချင်းစီကင်ရမှာပေါ့เนาะကျွန်တော်အခုဒီမှာပြချင်တာအဓိကဒီ vocal တွေ miss လောက်တာကိုပြချင်တာဖြစ်တဲ့အတွက် b ကိုဒါထည့်ပြီးတော့ miss မလုပ်တော့ဘူးပေါ့เนาะဒါဆို b ပါ miss လောက်လို့ရှိအရင်ရှေ့သွားမှာဆိုလို့ကျွန်တော်နောက်ကြမှာ b တွေရော vocal တွေရော miss လောက်တယ်နောက်ထပ်ဟို project တစ်ခုနဲ့ထပ်ပြီးတော့ဟိုစားဖြစ်ပြမယ်เนาะ okay ကျွန်တော်အဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဟို color coding လေးတွေပေးရအောင်เนาะ color လေးတွေပေးရအောင်ကျွန်တော်တို့အခုဒီဗျာဒီအပေါ်3 line ဆိုလို့ရှိရင်ဒါကျွန်တော်တို့ဒါတက်ဒါတစ်ပိုက်မှန်တည်သွားပြီเนาะကာလာလေးဒီအကြောင်းလေးပေးလိုက်မယ်နော်ပြောရလို့ရှိဒီ harmony 5 line ကိုလည်းကျွန်တော်တို့ air time ပဲကာလာလေးပေးလိုက်မယ်နော်ကျွန်တော်အဲ့ဒါမှဟိုမျိုးလုံးထဲမှာပြောရှင်းရှင်းလေးကျွန်တော်ကတော့နည်းနည်းလေးပေါ့မျက်စိငြိမ်တဲ့အကြောင်းလေးကိုဟိုအရင်ကြီးတောက်တဲ့အကြောင်းတော့အပြီးမများဘူးနော်မျက်စိနည်းနည်းလေးမျက်စိအေးမဲ့အကြောင်းတော့ကိုပဲပေးဖြစ်တယ်ဟောနော်ဟာဒီ B အကြောင်းရအဲနော်အဲတော့လောကအရင်တောက်တောက်ကြီးတဲ့ကျွန်တော် color coding ပေးလို့ရှိလို့ရှင်အဲလိုမျိုးညာတဲ့မျက်စိအေးမဲ့အရောင်လောက်ကိုပေးတယ်ဘာလို့ကိုကဒါကြီးကိုအကြာကြီးကြည့်ပြီးလောက်ရမှာဆိုတော့လေမျက်စိအေးမှာအဆင်ပြေမှာမျက်စိတောက်နေလို့အရောင်နေတောက်နေလို့ရှိအဆင်မပြေဘူးနော်ဟုတ်ပြီအဲ့လိုရှိရင်ကျွန်တော်တို့ဒီမှာဒီအနောက်တွေမညီးဘူးနော်အဲ့ဒါရရတဲ့တစ်ချက်ထားလိုက်မယ်ကျွန်တော်တို့ပြီးတော့မှဟိုစားဖြစ်မယ်နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒါနာမည်လေးပေးပြီးွားပြီကျွန်တော်တို့ color coding တွေလည်းပေးပြီးွားပြီဟုတ်ပြီနော်အဲ့ဆိုကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်လုပ်တာပေါ့နော်အဲဘာလုပ်ရမလဲဆိုကျွန်တော်တို့ကဒီဟိုတူတဲ့ဥစ္စာတွေကိုကျွန်တော်တို့ best ဆောက်ပေးရမယ် best ဆောက်ပေးမယ်ကျွန်တော်ဒါဆိုလို့ရှိရင်ဒါသူ့ရဲ့ first line တွေဗျာနော်ဒါ main uni fade နော် first ဒါတစ်ပိုက်ပေါ့နော် first အပိုက်ကိုကျွန်တော်တို့ကတက်တက်ဒီ effect တွေထည့်ဖို့အတွက်
best တစ်ခုစောက်ပေးမယ်ပြီးွားလို့ရှိရင်ဒီအောက်မှာ harmony 5 line အတွက် effect ထည့်ဖို့အတွက် best တစ်ခုစောက်ပေးမယ်ပြီးွားရင်နောက်ဆုံး ending ကိုအလှပေါ့နော်လုပ်ဖို့အတွက်ကျွန်တော်တသက် best တစ်ခုထည့်မယ်ပေါ့နော်အဲဆိုကျွန်တော်တို့ best 3ခုဖြစ်သွားမယ်နော် okay အဒီမှာကကျွန်တော်တို့ဘယ်လို best loud ဟို studio word မှာဘယ်လို bestကိုခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ကကိုလှုပ်ချင်တဲ့ဒီ best တော့เนาะတခုတည်းဒါတစုတစည်းလေးလှုပ်ချင်တဲ့ line တွေကို select ရွေးလိုက်ပေါ့เนาะဒါကျွန်တော်အခုဒီ3 line ကို select ရွေးလိုက်ပြီးတော့ right click ထောက်လိုက်ပြီးတော့လို့ရှိရင်ဒီမှာကျွန်တော်တို့ဒီမှာ add best for selected channel ဆိုတာရှိတယ်เนาะဒါ add best for select channel အဲဆိုလို့ရှိရင်ဒါသူကျွန်တော် select လုပ်ထားတဲ့ channel တွေကိုကျွန်တော်တို့ကဒါ best ထဲထည့်မယ်ဆိုပြီးတော့ပေါ့เนาะဒီကောင်လေး add best for select channel okay ကျွန်တော်နှိပ်လိုက်မယ် okay เนาะအဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာမီဇာမှာပေါ်လာပြီပေါ့နော်ဒီမှာ best 1ဆိုပြီးတော့ okay အဲ့ဆိုကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကနာမည်ပေးလိုက်မယ် verse first ပေါ့နော်ဒါ first appite တော့ပေါ့နော် okay ပြီးွားလို့ရှိလို့ရှိရင် harmony 5 line ကိုကျွန်တော်ဒါ chorus ပါတဲ့သချင်းဆိုရင်တော့ကျွန်တော်တို့ကအမှန်တော့သချင်းတိုင်း chorus ပါပြီဗျာဒီသချင်းက chorus မပါဘူးမဲ့ coronet verse နဲ့ကိုတွဲထားတဲ့ပုံစံမျိုးလေးပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုစနရောဟာတမင် first လို့ပဲပြလိုက်ဒါပြီးွားကျွန်တော် harmony 5 line ကိုလည်းကျွန်တော်ဒီမှာเนาะကျွန်တော် best ဆောက်မယ်ဒါနောက်ထပ် harmony 5 line ကိုယူလိုက်ပြီးွား add best for select channel เนาะပြီးွားလို့ရှိရင်ကျွန်တော်ဒီမှာเนาะ best 2ဆိုပြီးနောက်တစ် line ပေါ်လာတယ်ကျွန်တော်တို့အဲ့မှာ har ဟာလို့ပဲရိုက်လိုက်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ line တွေကအကုန်လုံးကချိတ်ထားပြီးသားဖြစ်သွားပြီပေါ့เนาะโอเคပြီးွားလို့ရှိရင်နောက်ဆုံး ending ကိုလည်းတသက် best တစ်ခုစောက်လိုက်မယ်ပေါ့เนาะဒီကောင်ကဘာလဲဆိုတော့ကျွန်တော် ending မှာကျွန်တော်အဲဟိုဖုန်းတန်လေးနဲ့လုပ်မယ်ပေါ့เนาะစိတ်ကူးထားတာတော့โอเคအဲဆိုလို့ရှိရင်ကျွန်တော်တို့ပေါ့เนาะဆွနာတော့ကျွန်တော်ဘာဟိုဒီ mixer ကိုဘာချင်းလဲဆိုတော့ဒါ bro ဆက်ဆက်ဖွင့်ခြင်းမှာဒီလိုမျိုး instrument ဆိုတဲ့အကန့်ကြီးပါနေလိမ့်မယ်အဲ့တော့ဒီ instrument ဆိုတဲ့အကန့်ကိုပိတ်လိုက်ဘာလို့ဆိုတော့အရင်အဲ့ဘာမှကျွန်တော်တို့မတုံးဆိုတော့ကြာဘူးเนาะဒီမှာ instrument ပိတ်လိုက်ပြောလို့ရှိရင်ကျွန်တော်ဆက်စတော့ဒီလိုမျိုးကြီးပေါ်နေတာဗောနော်ဒီအပေါ်မှာကျွန်တော်တို့ဒါ insert တွေဆက်နေဒီအပေါ်မှာဟိုးဆက်ဖြစ်တာဗောနော်အဲ့ကျွန်တော်တို့အဲ့လိုမျိုးမလုပ်ဘဲနဲ့ကျွန်တော်လုပ်တာဗောနော်ကျွန်တော်ဒီမျိုးထားပြီးတော့မှဒီလိုမျိုးဖွင့်တာအာတလိုင်းကြီးနေเนาะအဲ့ဒါပို့ပြီးတော့အဆင်ပြေတယ်အဲ့ဒါဒီအပေါ်ကခလုတ်လေးကိုနှိပ်လိုက်တယ်เนาะအဲ့ဒါပို့ပြီးတော့အဆင်ပြေတယ်ဗောနော်အပြောရရှိကျွန်တော်ဒီမှာကြည့်လိုက်မယ်ကျွန်တော်ဒီအပေါ်နှစ် line ပေါ့နော်ဒီမှာကျွန်တော် input နဲ့ output နဲ့နော်ဒီမှာအဲ့ဆိုရှင်ကျွန်တော်စောက်ထားတဲ့ bus တွေကိုရောက်သွားဥပမာပြကျွန်တော်ဆက်လာတာဒီ3 line ကိုကျွန်တော်ယူထားတယ်နော်ဒီအဝါ3 line ကိုကျွန်တော်တို့ယူထားတယ်အဲ့မှာကျွန်တော်ဒီမှာနော် input မှာဒါ a+r ကျွန်တော်တို့သူ့ပို့ထားတဲ့ data ဖြစ်တဲ့အတွက်ကျွန်တော်က stereo line ဖြစ်သွားတယ်ကျွန်တော် recording ဖမ်းထားတဲ့ line ဆိုလို့ရှိရင်ကျွန်တော်ကဒါ mono line ဖြစ်မှာပေါ့နော်ဒီမှာဒါ a+r ဒါသူ့ပို့ထားတဲ့ဟာကိုကျွန်တော်ကဆွဲထည့်တာဖြစ်တဲ့အတွက် stereo line ဖြစ်ပြီးတော့ a+r နော်ဒါ input output ကဒီမှာ first နော်ကျွန်တော်ဆွနာတာစောက်ထားတဲ့ bus နော်ဒီမှာလည်းအဲ့တိုင်းပဲကျွန်တော်တို့ harmony 5 line နော်ကျွန်တော် bus စောက်လိုက်တယ်ဒီမှာကျွန်တော်ဟာဆိုပြီးတော့ပေးထားတယ်နော်ဒီ bus ပေါ့နော်ဆွနာတော့ကဒီ3 line ကကျွန်တော်ကဒီ bus နော်ဒီမှာချိတ်ထားပြီးသားဟာကျွန်တော်ဆွနာ select လုပ်ပြီးတော့တခါတည်း bus စောက်လိုက်တော့ဗျာတခါတည်းချိတ်ထားပြီးသားပေါ့နော်ဒီမှာဟာနော်ဟာဆိုတဲ့ bus နော်အလားဒီ bus ပြောရလို့ရှင်ဒီအစိမ်းလေးက ending ကကျွန်တော်ဒီမှာ phone line လုပ်မယ်ဆိုပြီးကျွန်တော်လုပ်ထားရဲ့ဒီမှာဒီ bus ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီမှာ bus 3 line ရပါပြီဒီအမဲလေး3 line က bus 3 line နော်ကျွန်တော်ရှင်းရှင်းလေးပါနော်ဟိုဘယ်လိုပြောရမလဲဘာမှတိတ်ပြီးတော့ဟိုမရှုပ်ဘူးပေါ့နော်ဒီလိုမျိုး bus ဆောက်လိုက်ချင်းတော့ကျွန်တော်တို့ကဘာအဟိုးသက်ဖြစ်သွားမလဲဆိုလို့ရှိလို့ရှိရင်ဟိုတလိုင်းချင်းညီဗျာတိလာကျွန်တော်တို့ဗျာဒီမှာတလိုင်းချင်းညီ effect light ထည့်ကြာမလို့တော့တိလာဒီ3 line ဒီ3 line ပေါင်းကိုမှကျွန်တော်တို့ကဒီ bus တစ်ခုမှ effect ထည့်လိုက်ရုံပဲဒီ bus တစ်ခုကိုနော်အဖတ်ထည့်လိုက်တာနဲ့ဒီ3 line မှာအဖတ်သွားပြီးတော့တက်ရောက်မယ်เนาะအဲ့တိုင်းပဲကျွန်တော်တို့ကဒီမှာဒီ harmony 5 line လုံးကိုတစ် line ချင်းစီအဖတ်တွေ line မထည့်တော့ဘူးကျွန်တော်တို့ကဒီ bus မှာအဖတ်ထည့်လိုက်တာနဲ့ကျွန်တော်တို့ကဒီ harmony 5 line ကိုသွားပြီးတော့အဖတ်တက်ရောက်မယ်เนาะဟိုတစ် line ချင်းစီအဖတ်ထည့်လို့ရှိရင်များစဉ်းစားကြည့်ပြကျွန်တော်တို့ထည့်ရတဲ့အဖတ်တွေကအများကြီးပဲเนาะအဖတ်တွေအများကြီးဆိုတော့ကျွန်တော် missing ဆွဲတဲ့အခါမှာ process လုပ်ရတာအများကြီးပဲအဲ့ဒါအောင်မှကျွန်တော်တို့ကဒီတလိုင်းရင်းဒီထည့်မယ်ဆိုလို့ရှိရင်ကျွန်တော် RAM တွေစားမယ် CPU တွေစားမယ် project ကြီးက၄ပြီးတော့ကွန်ပျူတာပါ၄ဝါလိမ့်မယ်ပေါ့နော်ဟိုမနိုင်တနိုင်ဖြစ်သွားလိမ့်မယ်
အဲ့တော့ကျွန်တော်တို့ကဘတ်ဆောက်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအဖက်ကနော်ဟိုသုံးလိုင်းဟိုဘတ်ဆောက်ထားတော့မှကျွန်တော်တို့ကဒီသုံးလိုင်းပေါ့ကိုအဖက်တစ်ခုလည်းသွတ်ထည့်မယ်ဒီငါးလိုင်းပေါ့ကိုအဖက်တစ်ခုလည်းသွတ်ထည့်မယ်နော်နည်းနည်းလေးများရှုပ်နေလားမရှုပ်ပါဘူးနော် โอเคဟုတ်ပြီကျွန်တော်တို့အဲ့ဆိုလို့ရှိရင်ဒါဘတ်ဆောက်ဘူးရဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်လိုအပ်မယ့်အရာတစ်ခုကဘာလဲဆိုတော့ဗောနော်ဒီကျွန်တော်တို့ဟိုတချို့တွေကဗောနော်ဒီဂျားတွေကမလိုအပ်တဲ့ဟာတွေကလိန်းလုတ်ပြစ်တယ်ဗောနော်ကလိန်းလုတ်ပြစ်တယ်အာ noise တွေပါမှာဆိုလို့ဗောနော်အဲ့တော့ကျွန်တော်တို့လည်းကလိန်းလုတ်မယ်เนาะမလုတ်လဲရတယ်ဗောနော်ကလိန်းလုတ်လိုက်တော့ညလုံးထဲမှာလည်းပိုပြီးရှင်းရှင်းလင်းလင်းဖြစ်သွားမယ်เนาะအဲကျွန်တော်ဒီဗျာဒီမှာဆိုလို့ရှိရင် ဟာတလောက်လောက်ကစပြီးတော့ကျွန်တော်တို့ကလိန်းလုပ်လို့ရတယ်เนาะပြီးတော့ကျွန်တော်ဒီလိုင်းကိုကျွန်တော်ထင်တယ်ဒီလိုင်းကနည်းနည်းလေးအနောက်ရောက်နေရပြီတူထုတ်ပေးလိုက်တာဘယ်လိုဖြစ်လို့လဲမသိဘူးเนาะဖေးလိုင်းကနည်းနည်းလေးအနောက်ရောက်အိုကေเนาะအခုမှနည်းနည်းညီသွားတာဗောနော် ถ้าเราไม่หนีได้อยู่ทีมาทีมาดีไลน์ดีไลน์ดีนะดีแล้วမျိုးอ่าโอเคเนาะดาพี่တော့มาไลค์หนีเอาไลค์หนีมั้ยอ่าตะชัดท้าละอ่ะสุดที่เราเนี่ยทีมาคลีนลงมั้ยบ่เนาะดีหน้าดิเราก็ไอ้ห่าနေเนี่ยญาติคลีนหลุดตาอ่ะเปีย ပြောလို့ရှိလို့ရှိရင်ဥမာပြကျွန်တော်တို့တချင်းစုအနေနဲ့ဗောဒါအခုရက်ကော့သွင်းထားတဲ့ဘရူကကျွန်တော်တို့အဲ့လွတ်နေတဲ့သူမဆိုတဲ့နေရာတွေမှာဥမာဟိုကျွန်တော်တို့ဒီဟိုရေးတောက်တာမျိုးချောင်းဟန့်တာမျိုးအတန်တွေကအခက်မသိရင်ပါလာတတ်တယ်ပြောသိလားမလိုအပ်တဲ့ noise တွေဗောနော်အဲ့တော့ကျွန်တော်တို့ကအဲ့ဒါတွေကိုရှင်းထုတ်ပြတာဗောနော် ကျွန်တော်နည်းနည်းလေးကျင်းလိုက်မယ်အရင်ခြေထားတော့တော့ရသိစမပြေအချင်းချဲရတော့ဘောနော်အမြဲတမ်းလိုးသလိုဇွန်းကတော့လိုးသလိုဆွဲပြီးတော့လောက်ရတာဒီကောင်ဆိုလို့ရှိရင်ဒီရှေ့မှာလုံးဝမလိုဘူးနော် okay ဒီလုံးကလည်းကျွန်တော်တို့ဒီမှာအနောက်ပိုင်းနေရနည်းနည်းလေးဟိုစားဖြစ်โอเคတော့ရနော်ကျွန်တော်ကလိန်းလုတ်တယ်ဆိုတော့အဲ့ဒါပြောပြီးတော့ကျွန်တော် project လုပ်ပြီးတိုင်း save ဖို့မမေ့နဲ့ဗောနော်ဟုတ်ပြီเนาะကျွန်တော်ဒီမျိုးကလိန်းလုတ်လိုက်ဖြစ်တဲ့အတွက်ဒီကြားထဲမှာမလိုအပ်တဲ့ဒီနေရာအလွတ်တွေမှာဗျာသူ recording သွင်းတော့ဆောနာကျွန်တော်ပြောလို့ဗောတချို့ကြီးကြောင့်တချင်းသွင်းနေအာဟိုဟိုမဆူတဲ့နေရာတွေမှာတည်ရမလားကျွန်တော်တပိုင်းနဲ့တပိုင်းမဆူတဲ့နေရာတွေမှာချောင်းဟန့်တာတို့ဟို ရှိတောက်တာတို့ဘာတို့ညာတို့စကားပြောတာတို့ဘောနော်အခက်မသိရင်ပါဝါတတ်တယ်အဲ့လိုမျိုးမဖြစ်အောင်လို့ကျွန်တော်တို့ကဒါကလိန်းလုတ်ပေးရတယ်ဘောနော်ခုလိုမျိုးကလိန်းလုတ်လိုက်တဲ့ဖြစ်တဲ့အတွက်အဲ့နားတွေမှာတကယ်လို့သူချောင်းဟန့်ခဲ့သည်ရှိတော့အဲ့လိုမျိုးပါခဲ့သည်ရှိတော့ကျွန်တော်တို့ကဒီကျွန်တော်တို့အတန်တွေကမဝင်တော့ဘူးဘောနော်အထဲတည်း